အားလုံးပဲမင်္ဂလာပါရှင်ခေတ္တပြိုမီစီစဉ်ကနေပရိသတ်တွေအားလုံးကြိုဆိုပါရရှင်ကြိုဆိုပါရရှင်ဒီနေ့ကတော့တနင်္ဂနွေနေ့ဆိုတော့ပရိသတ်တွေအားလုံးအိမ်မှာနာနာနေနေနဲ့ TV ကြည့်နေကြမယ့်အချိန်လို့ယုံကြည်ပါတယ်ပြီးတော့ဒီလိုမျိုးအနားယူတဲ့အချိန်လေးပါဒါအားလုံးအတွက်ပေါ့နော်မိမိတို့ကအစီအစဉ်လေးတွေကိုမြတ်မြတ်တတထည့်သွင်းပေးထားပါရရှင်ဟုတ်တယ်ပြီးတော့ပိတ်ရက်တွေကလည်းဆက်နေတယ်ဟုတ်တယ်ပိတ်ရက်ဆက်နေရဆိုတော့ဒါအိမ်မှာနားယူရတဲ့သူတွေအနေနဲ့ကတော့ပေါ့နော်တော်ကြီးတဝိုင်းနားယူနေရတာဖြစ်တယ်ဒီတော့ဝိရအစီအစဉ်ကိုကြည့်ရှုမယ်ဆိုလို့ရှိရင်တော့ပရိသတ်တွေအတွက်တစ်ခုချင်းတစ်ခုချင်းစီရနေပဲဘုသူတရရမယ်အကြောင်းအများကြီးထက်သွင်းပေးထားတာဖြစ်ပါရဲ့ရှင့်ဟုတ်ကဲ့ပါအဲ့တော့ဆုံးမလို့ဒါဒီနေ့တင်ကရီနေလေးပေါ့နော်အိမ်မာမီတားစုဝင်နေပျော်ပျော်ပါးနဲ့ TV ရှင်လေးမှာရှိနေမယ်ဆိုရင်ပရိသတ်တွေအတွက်ထူးခြားတဲ့ဒီနေ့ဟိုဒီလိုမျိုးအချိန်ကာလလေးတွင်မှာပေါ့နော်ခီးသွွားရသည်လည်းရောက်လာပြီဆိုတော့ခီးသွွားလို့ကောင်းမယ်အကြောင်းအရာတွေပြီးတဲ့အခါမှာမြန်မာနိုင်ငံမှာဆုံးမလို့ခန်းခန်းနာနာကျင်းပမယ်ဆုံးမလို့ဒါအတိကတော့မြန်မာနိုင်ငံသူနိုင်ငံသားပြည်သူပြည်သားတွေအားလုံးပျော်ပျော်ပါးပါဝင်လို့ရမယ်အခမ်းအနားတစ်ခုအကြောင်းကိုလည်းပရိသတ်တွေအတွက်မိတ်ဆက်ပေးသွားဖို့ရှိပါတယ်အဲပြီးတော့တခြားအကြောင်းအရာတွေလည်းဒီနေ့တော်တော်များများစီစဉ်ထားပါတယ်เนาะဟုတ်တယ်ဒီနေ့မှာဆိုရင်ဒါတကယ်ကိုဟိုဟင်းချက်တဲ့ဗောနော်လွယ်ကူရိုးရှင်းပြီးတော့ဟင်းချက်လို့ကောင်းတဲ့အကြောင်းအရာလေးတွေအဲ့ဒါလေးလည်းပါဝင်အောင်မှာနောက်ပြီးတော့ဖတ်လို့ကောင်းမယ့်စာအုပ်လေးဒါလေးကိုလည်းဒါရေးချက်ပေးသွားမှာနောက်ပြီးတော့ဟိုရိုးရှင်းလေးတွေတခြင်းတွေအစုံမှာပဲခေတ္တပြုမြန်နေပြပြပေးသွားမှာပါဗောနော်ဟုတ်ပြပါရှင်ဒီတော့ဝေးရမြင်းနဲ့မိတ်ဆက်နေကြတိုင်းမှာပဲဝေးတို့ခေတ္တပြုမြန်ထားလို့ရှိပါတယ်အနည်းငယ်၃ယောက်၃ယောက်စီကတောင်းယူတင်ဆက်ပေးပါတယ်ရှင်ဒီနေ့မှာတင်ဆက်ပေးသွားမယ့်ဒါအစီအစဉ်တင်ဆက်သူတွေကတော့ဝေးရစုမွန်နဲ့အတူတူမိမိတို့ကတင်ဆက်ပေးသွားမှာဖြစ်ပါတယ်โอเคဒီတော့ဒီနေ့မှာဆိုရင်တော့ဗောနော်ဒါပရိသတ်တွေအတွက်ပြောချင်တဲ့အကြောင်းအရာလေးတွေတင်ပြချင်တယ်တင်ဆက်ချင်တဲ့အကြောင်းအရာများလာကြမှုလို့ဒါရိုက်ဖုန်းခေါ်ဆိုရတယ်ဒါ Facebook ကနေမေးထားတာတွေကိုဒါမင်းမြက်ပေးရတော့ပါဝင်သွားမှာမဟုတ်ပါဘူးဒီအတွက်ကိုလည်းဒါကြိုတင်ပြီးတော့မြစ်တရခံတင်ပါတယ်ဟုတ်ကဲ့ပါဒါဆိုလို့ရှိရင်ဆုံးလို့ဒါပရိသတ်တွေထုံးစံအတိုင်းဗောနော်ဟိုခီးသွားမဲ့စီစဉ်လေးပြောချင်ပါတယ်ဘာလို့လဲဆိုတော့အမြင်တန်းလေးဒါဆုံးလို့ခေတ္တပြုံမီ Super Sunday တွေမှာဆိုလို့ရှိရင်ပရိသတ်တွေအတွက်သတင်းပေးတင်ဆက်ပေးနေကြပါအားလုံးတချို့တော်တော်များများတော့သိပြီးသားလို့ထင်ပါတယ်မသိသေးတဲ့ပရိသတ်တွေလည်းထပ်ပြီးတော့ပြောပြပေးချင်ပါတယ်အဲ့ဒါဘာလဲဆိုတော့မြန်မာနိုင်ငံကနေပြီးတော့အစင်ဘူနိုင်ငံကို2016ဒီဇင်ဘာလတရက်နေ့ကနေစတင်ပြီးတော့ဗီဇာမလိုပဲသွားနိုင်ပါပြီတဲ့ဗီဇာတက်တန်းကတော့ရက်30ဖြစ်ပါတယ်အဲ့တော့ကိုပေါ့နော်ဒီမှာဆိုလို့ရှိရင်စင်ကာပူခီးသွားမဲ့အိမ်မက်တွေကိုအကောင့်ထဲပို့ဖို့အတွက်အခုဒီနေ့ဆုံးပြောမဲ့အစီအစဉ်လေးမှာပါဝင်လို့ရပါတယ်ပေါ့နော်အဲ့တော့ဒီမှာဆိုလို့ရှိရင်Singapore Dream Trip Campaign မှာပါဝင်လို့ရပါတယ်ဒါတော့ Singapore Tourism ဘုတ်ကနေပြီးတော့ဒါပြုလုပ်ထားတာပေါ့နော်တခြားသိစိတ်အကြောင်းအရာလည်းရှိနေပါသေးတယ်ဟုတ်ကဲ့ပါဒါဆိုလို့ရှိရင်ဒါစင်ကာပူနိုင်ငံကိုအခမဲ့သွားရောက်နိုင်ဖို့အတွက်ပေါ့နော်မြန်မာနိုင်ငံမှာပထမဆုံးပြုလုပ်ပေးတဲ့ online campaign လေးဖြစ်ပါတယ်အဲ့တော့စင်ကာပူသွားချင်တယ်ဆိုရယ်ကိုယ့်ရဲ့အိမ်မက်ရှိမယ်ဆိုလို့ရှိရင်တော့ဒီအချိန်ကအကောင့်ထဲပို့ဖို့အတွက်အကောင့်ဆုံးအချိန်ပါပေါ့နော်အဲ့တော့ပထမဆုံးလောဆောင်ရမယ့်အချက်လေးရဆိုလို့ရှိရင် Facebook fan page ဖြစ်တဲ့ www.facebook.com/yoursingaporemm ဆိုတာကိုရှာပြီးတော့ like လေးလှုပ်ထားပေးပါအဲ့နောက်မှာဆိုရင်အခုပြောပြမယ့်အဆင့်လေးတွေကိုတစ်ခုချင်းစီလှုပ်ပေးသွားမှာပါနော်အဲ condition ဖြစ်ဖို့ဆိုရင်တော့စာရင်းကောင်းဖို့လည်းလိုတယ်နောက်ပြီးတော့တီထွင်နိုင်မှုအဲနောက်ဓာတ်ပုံကောင်းကောင်းရိုက်တက်ဖို့လည်းလိုပါတယ်နောက်ထပ်မေးခွန်းလေး3ခုကတော့ဘယ်လိုဖြေရမလဲဆိုတာကိုစဉ်းစားထားဖို့လည်းလိုပါတယ်ရှင်ဟုတ်ကဲ့ပါရှင်ပြီးတော့မေးခွန်းတွေဖြေရမယ်ဆိုတော့မေးခွန်းကဘာလဲဆိုတာလိုအပ်တာပေါ့နော်ပထမဦးဆုံးကသင်ပါကြောင့်စင်ကာပူကိုသွားချင်တာလဲဆိုတဲ့အကြောင်းအရာလေးပါဘာကြောင့်စင်ကာပူသွားချင်တာလဲနောက်ထပ်တစ်ခုကကြတော့စင်ကာပူသွားတဲ့အခါမှာဆိုလို့ရှိရင်လေကိုယ့်ရဲ့ခီးဆောင်အိတ်ထဲမှာပုံမှန်ပေါ့နော်ဘာတွေကိုထည့်သွင်းပြီးယူဆောင်သွားမှာလဲဆိုတာရယ်နောက်ထပ်တစ်ခုကကြတော့စင်ကာပူရောက်တယ်ဆိုလို့ရှိရင်ဘယ်တွေကိုသွားမယ်ဘာတွေကိုလုပ်မယ်ဆိုတဲ့အကြောင်းအရာလေးကိုပြပြပေးရမှာပါဒါကတော့မေးခွန်းလေးတွေပါအပြင်ပန်းသူတွေကနေပြီးတော့ဗီဒီယိုကနေ3ဦးရွေးချယ်သွားမယ်လို့လည်းသိရပါတယ်ပြီးတော့အဲ့ဒီ3ဦးစင်ကာပူပို့ဆောင်ပေးမှာ3ဦးဆိုပေမဲ့တယောက်ပေါက်လို့ရှိရင်သူ့အဖေ2ယောက်ကလိုက်ခွင့်ရှိတယ်ဟုတ်ပြောကြရင်နော်ကဲရောခင်ဗျာမေးတဲ့တယောက်ကပေါင်လိုက်ဆိုရင်ဟုတ်ကဲ့ဒါလည်းပြောရရင်တယောက်က2ယောက်ကလိုက်မှာဟုတ်တယ်ဟုတ်တယ်ဒါကတော့နည်းနည်းပြောနေကြပါတနေ့ရက်နေ့တိုင်းထည့်ပြီးပြောပြပေးပါမယ်ပေါ့နော်ဒီအကြောင်းအရာလေးကိုဒီတော့ Facebook fan page ကို follow လုပ်ထားဖို့အဓိကလိုအပ်ပါတယ် follow လုပ်ထားမှဒါဘာတွေလုပ်နေလဲဆိုတာတင်မြင်ရမှာပေါ့နော်ပြီးတော့ပြိုင်ပွဲရဲ့စီးနင်းစည်းကမ်းတွေကိုလည်းခုနကတော့ဖြိုးမိပြောခဲ့တဲ့ဒါ page ပေါ့နော် www.facebook.com/yoursingaporemm m ငါကြတော့အကြီးပါ mm မှာတင်ပေးမှာဖြစ်ပါတယ်ဒါကြောင့်မို့ပရိသတ်တွေက follow လုပ်ထားပါ see first တွေလုပ်ထားလိုက်ပို့ပြီးတော့အဆင်ပြေပါသေးတယ်ဟုတ်တယ်ကဲဒီတော့စင်ကူကိုပျော်ပျော်စီအခမဲ့အလဲသွားတာပေါ့ပြီးတော့ကိုရဲ့ကိုအပါဝင်ကိုရဲ့နှစ်ယောက်ပေါ့အပေါ် like ခွင့်ရမှာဆိုတော့အရန်ကိုပြောကြားကောင်းတဲ့အစီအစဉ်ဖြစ်ပါတယ်ဟုတ်ဒီနေ့ဒါကိသက်ပြုံမေးကြည့်နေရယ်ပရိသတ်တွေကမိသားစုဝင်တဦးကကန်ထူးပြီးတော့နောက်ထပ်နှစ်ဦးလိုက်ပါနိုင်ပါစေရှင်ဟုတ်ကဲ့ပါစစ်တောင်းပေးပါတယ်အဲဒါဆိုရင်ဒီတစ်ခါမှာဆိုတော့နောက်ထပ်ပေါ့နော်ဆိုတော့မြန်မာပြည်မှာပ
ထမဦးဆုံးကျင်းပမယ့်အခမ်းအနားလေးတစ်ခုပြောချင်ပါတယ်။မင်္ဂလာပါ Festival ဖြစ်ပါတယ်ရှင်။ဟုတ်ကဲ့ပါ။အားလုံးဒါရင်ခုန်စွာနဲ့စမြော်တည်ကြရတဲ့ပွဲတော်ကြီးလည်းပဲဖြစ်ပါတယ်နော်။ဒါဆိုလို့ရှိရင်ပြင်သစ်မြန်မာကုလူဆက်တွယ်ရင်ကျဲမှုဖလှယ်ခြင်း55နှစ်ပြောက်အထိမ်းအမှတ်အနေနဲ့ဒါပြင်သစ်ရင်ကျဲမှုဌာနနဲ့ရန်ကုန်တိုင်းဒေသကြီးအစိုးရအဖွဲ့တို့ပူးပေါင်းပြီးတော့ဒါ2016ခုနှစ်ဒီဇင်ဘာလ2ရက်နေ့ကနေ4ရက်နေ့အထိအနုပညာဘောင်းဆောင်ပါဝင်တဲ့မင်္ဂလာပါ Festival ပွဲတော်ကြီးကိုကျင်းပသွားမယ်ဆိုတဲ့အကြောင်းကိုပရိသတ်ကြီးကိုအတိအပြည့်တင်ဆက်ပေးချင်တာပါ။ဟုတ်ပါတယ်။ဒါကတော့သတင်းတွေတွေ့မှာပါပေါ့နော်။တွေ့မှာပါ။ခဏခဏရဲ့သတင်းတွေမှာအများကြီးကြေညာပေးထားပါတယ်။ဘယ်နေရာတွေမှာလုံမှာလဲဆိုတော့မြို့ရဲ့အချက်ချာကြတဲ့နေရာတွေမှာလုံမှာပါ။ပြီးတော့လို့ရှိရင်အဲ့နေရာတွေမှာဆိုလို့ရှိရင်လည်းအနုပညာတွေပြီးတော့ရင်ကြပြာဆန်ဆန်တင်ဆက်မှုတွေပေါင်းစည်းပြီးတော့ပြုလုပ်မှာဒီတော့အဲ့လိုမျိုးပြုလုပ်တဲ့အခါမှာဆိုလို့ရှိရင်ဒါဒီမှာနိုင်ငံတွေမှာရှိကြတဲ့မြို့တော်မြို့သားတွေအားလုံးကပူးပေါင်းပါဝင်နိုင်ဖို့အတွက်အခုလိုမျိုးကျင်းပပေးတာပါတဲ့နောက်နေ့တစ်ခုကကြတော့မြန်မာနိုင်ငံမှာအခုကျင်းပတာဟာဆိုရင်ပထမဦးဆုံးအကြိမ်ကျင်းပတာဟုတ်နော်ပြီးတော့ရဲ့မြန်မာနိုင်ငံမှာအနေနဲ့ကျင်းပနေကြတာကကြံကိုကြီးကြီးမားမားတမျိုးလုံးကျင်းပတယ်တိုင်းနိုင်ငံလုံးကျင်းပကြတယ်အဲ့လိုမျိုးပါပဲအခုဆိုလို့ရှိရင်လည်းပထမဦးဆုံးမြန်မာနိုင်ငံမှာလာရောက်ပြီးတော့ကျင်းပမှာဘယ်လိုလဲဆိုတော့သူအယုတ်ကြီးနှစ်ယုတ်အဲ့ယုတ်ကြီးနှစ်ယုတ်ကမြို့သူမြို့သားတွေအများကြီးချမ်းရံပြီးတော့ဒါရန်ကုန်မှာလာလို့မယ်လို့သိရပါတယ်ဒီတော့ရန်ကုန်မြို့ကိုပတ်ပြီးတော့စစ်တမ်းလဲလဲကျင်းပမှာပါပြောကြရည်နော်အရင်ပြောကောင်းပါပဲနော်အဲ့တော့ဒီမှာဆိုရင်ဟိုဒီမျိုးသွားပြီးတော့ပဲစစ်တမ်းလဲလဲဒီမှာဆိုမဟုတ်သေးဘူးတကယ်ဟိုဒါထိမှတ်မထားလောက်ကြီးမားတဲ့အယုတ်ကြီးတွေနဲ့နောက်ကဒါပေါ့နော်ပြည်သူလူမျိုးလိုမြန်မာနိုင်ငံကပြည်သူတွေနဲ့ဒါစစ်တမ်းလဲလဲမှုတွေပြီးတဲ့အခါမှာအဲ့နောက်မှာအဲ့မှာဆိုလို့ရှိရင်ပေါ့နော်ပြင်သစ်မြန်မာအနုပညာရှင်တွေရဲ့တရုတ်ဖော်တင်ဆက်မှုတွေတရားဖြော်ပြမှုတွေဥမာဘာလဲဆိုတော့ဆက်ကတ်တို့ဂီတာအဖွဲ့တွေအစထရီအတင်ဆက်မှုတွေဗီဒီယိုမက်ပင်းတွေအကဒါတွေကိုမြို့ရဲ့အချက်ချာကြတဲ့နေရာတွေနဲ့မကပဲနဲ့မြို့အစွန်ဖျားပြောမယ်ဆိုတမျိုးလုံးနီးပါးပေါ့နော်ပါဝင်နိုင်အောင်လို့ဆိုပြီးတော့မင်္ဂလာပါ Festival စီစီကားကားကျင်းပသွားမှာအဓိကပွဲတော်ကျင်းပမယ့်နေရာလေးတွေကိုပြောချင်ပါတယ်အဓိကဟိုစုံတို့ဒါအရင်ဆုံးပေါ့နော်စိတ်ကန်းကြီးမှာမြန်မာနိုင်ငံကအယူကြီးကနေစောင့်ကြိုးပြီးတော့ပြင်သစ်ကအယူကြီးကိုကြိုးမဲဆိုတဲ့သတင်းကိုလည်းကြားမိတယ်ပေါ့နော်အဲ့တော့ပါဝင်ကျင်းပသွားမယ့်နေရာတွေကဝါရန်စိတ်ကန်းမဟာဗန္ဓုလပန်းညံပြည်သူ့ရင်မြင်နဲ့ဒလားဘတ်စိတ်ကန်းမှာပါတယ်ပေါ့နော်ဒီလိုမျိုးနေရာတွေပြင်ကိုတခြားသောမြို့နယ်လေးတွေမှာလည်းကျင်းပသွားဖို့ရှိပါတယ်လို့ဟုတ်ကဲ့ပါအဲ့တော့အရန်ပြောစရာကောင်းတဲ့ပွဲတော်ကြီးဖြစ်မှာပါနောက်ပြီးတော့ဟိုကိုနဲ့မသက်ဆိုင်တယ်လို့မနေပဲနဲ့အကုန်လုံးပေါ့နော်တနင်္ဂနွေပေါင်းစည်းပြီးတော့ပျော်ပျော်ရွှင်ရွှင်လေးပေါ့နော်အကုန်လုံးပါဝင်ပေးဖို့အတွက်ကိုလည်းမြို့တော်ကတခါတည်းဖိတ်ခေါ်ခြင်းပါတယ်အဲဒီတော့ပြောမယ်ဆိုရင်ဒီပွဲတော်အတွက်လှုပ်ရှားမှုအစီအစဉ်ကိုပေါ့နော်နိုဝင်ဘာလ23ကနေဒီ29အထိအမျိုးသားကားဆက်ယုံကြည်မှာခုနကပြောတဲ့အယုတ်ကြီးတွေအဲဒါဆိုလို့ရှိရင်အယုတ်ကြီးနှစ်ယောက်ထဲကတစ်ယောက်ကိုဆောက်လုပ်ခြင်းအစီအစဉ်ကစတင်တော့ပါပါအဲစတင်တဲ့အခါမှာအခုလိုမျိုးမိမိတို့ရေပြောပြတဲ့အကြောင်းအရာကိုကြားပြီးတော့ပြည်သူတွေတောင်းရောက်ပြီးတော့လေးလာနိုင်ပါတယ်နော်တောင်းရောက်ပြီးတော့လေးလာတိရှိခြင်းနဲ့ဆိုလို့ရှိရင်တော့ဒါ contact@minglaba.festival.com မှာစာရင်းပေးပြီးတော့မှတောင်းရောက်ပြီးတော့လေးလာတိရှိနိုင်ပါတယ်ဘာတွေဘယ်လိုလုပ်နေပြီလဲဆိုတာပေါ့နော်ဟုတ်တယ်အဲ့တော့ဟိုပြောရမယ်ဆိုလို့ရှိရင်တော့အများကြီးပဲနော်တဲမှာအကြောင်းအရာတွေကဒီမှာဆိုလို့ရှိရင်အယုတ်ကြီးတွေလည်းပါတယ်ပြီးတော့လို့ရှိရင်နောက်ထပ်ရှိပါသေးတယ်သူကဘာလဲဆိုတော့အဲဒီမှာဆိုလို့ရှိရင်ဘာလဲဆိုအဲ့ဒီတိစက်မှုတွေမှာတကယ်တည်တန်းဆက်သွယ်ရင်းနေဆွဲပျော်ပြောင်းတဲ့အကပညာရှင်တွေနဲ့ဟိုခုနကတော့လေဝင်းချီဆက်ကြီးနဲ့အယုတ်ကြီးတွေကာမျိုးတွေတကယ်စမလို့မမြင်ဘူးတဲ့ဟာတွေအများကြီးပါဝင်ပါပါအဲ့တော့ရင်းခုန်ကြကောင်းပါတယ်အဲ့ပွဲတော်ကြီးတွေရင်းခုန်ပါတယ်ဟုတ်တယ်ဟုတ်တယ်နောက်တစ်ခုကကြတော့မင်္ဂလာပါပွဲရဆိုလို့ရှိရင်တော့ဒါမျိုးပြနဲ့ပတ်သက်တဲ့သတိထားတဲ့အကြောင်းအရာတွေသတိရှိတဲ့အကြောင်းအရာတွေပေါ့နော်အဲ့ဒါအပြင်မျိုးပြဖွံ့မျိုးတိုးတက်ရေးနဲ့ယဉ်ကျေးမှုတွေနဲ့ပညာရှင်တွေခန့်ကန်တာတွေကိုမိမောင်းထိုးပြဖို့အတွက်ဒါအခုရင်းကြီးတရက်အနေနဲ့ရောက်ရှိလာတာပါတဲ့ဒီတော့အဲ့လိုမျိုးလုပ်ငန်းစဉ်ကိုအစပြုရန်အတွက်အနုပညာဖန်တီးထုံမွန်ထားတဲ့ဂုံးကြော်သဒ္ဒါဆိုင်ရာအဓိကစီမံကိန်းတွေကိုလည်းတင်ဆက်ပေးသွားမှာဆိုတော့ဒါကမြို့နိုင်ငံမှာရှိကြတဲ့ပြည်သူပြည်သားတွေအားလုံးတပဟုသုတရရစေမယ့်အကြောင်းအရာလည်းအများကြီးပါတယ်ဆိုတဲ့အကြောင်းသတင်းကောင်းပါလာပါတော့။ဒါအရင်သိချင်နေလောက်ပါဘီပရိသတ်တွေဒါတော့ပရိသတ်တွေကိုပေါ့နော်အဲဒါနမူနာဗီဒီယိုဖိုင်လေးဖွင့်မလို့ဖွင့်ပြချင်ပါတယ်ဒါ first break ရဲ့နှုတ်ဆက်မှုလေးနေတဲ့ဗီဒီယိုဖိုင်လေးကြည့်ပြီးတော့ first break လေးကိုခဏလေးနားချင်ပါရှင့်